Hallelujah. Alome, Mingla dan Kima, Piacinya, kau punya cincau di ni macam orang tu dua depan pihon biru. Sontui ni nih, nunggu pada cahaya buat dua. Yau lari ni kau mau nama yau dah. Ata dah bawa piat kini. Wujud no tolong masih, dan seno wujud no piaya. Pergi cincin tu boh. Tapi yau masih lu sudah pibale. Jauh di cima. Piaya mana Kima? Piaya nunggu pada kau yubu. Nunggu pada jauh buat dua. Piat kini pingsan je ha. Ambil jisul apa bale? Ni ya tu ya ya mana kengo? Biar kita tengah lari, biar ini pun biar jangan sahing je ha. Tergego, jisul cuma siapa je. Babi lo leso, jangan lo bawa o. Kan segi kan saja di bawa ye show tuh mule, pi sama ya le bawa ye segi siapa tuh ikut amian segi pizi mule ne. Senda no ramah be. Tapi seno wujud no piat tengah lari, sen lindo piarik pun biasa di ne tu, show lama piat de tu, tarik je jisul opiat de. Jom ni ya time mah jiji de, buaya ni ya time mah. Tapi seno wujud no piat tengah lari, tan ane doa ba. Ni time mah kan saja si de, ni le mah kan saja lari me, ni le mah kan saja lari me. Kami buaya mah, nuker betul ne jenaru sabju cia, jenaru tu, am boleh piat de. Hallelujah, dah jom jenaru nuker betul ku. Jenaruh ye terima, niat ni ye sahgu, piatan ni jenaruh sah piuam. Tapi seno wujud no ye biari pun biasa ni, jenaruh sah piuam. Amin, Hallelujah. Tadi om dini ma, dini dan ini dah mahupau. Niat time ma, piat kini atangu, cembi ba, kembi ba. Jangan apa cie, air nuk berdogu biar le senje awmi je. Pasal bawa ma, dini dan ini tentu megun silam. Ngah dini balu awam le. Jadi ngajau ngan lepas naie, apsiu ngan bahne pelup si siapa malle, pelajar kini aluruah bahle. Di megon time melu apsi melau, pelajar di lain tuan mila kurang belu les ram di tuan mila apsi melau. Ye jila, pelajar kini pelu yari nebere lau lule. Pelajar kini ye nalunda atangu, senlenswa nale naime, jana ime, tabopau naime nebere ugu apiau lau lule. Kau ni re niaga, piyah segah piolu melayan niama nebi, piyah dekin belu le piol balu, megom mele, piyah cenderu mele atam yunya piyah firma mahu bu, tu atam jahcing, jahnai ne nebe, jahnai ne atmosphere cenderu tisau bu lure, ajar niya time ma piyah dekin atam jah me atmosphere ko tisau thawa, kau ye aima, kau ye ledu de ma, piyah atam senlen swa jahnai me miamau miogo, kau rein pandia me. Kau orang pandi ame, cuma kau kau jenis tercium ni, piye nuker betul, jom di ledu deh ma, niam niam cari jangan di ni tu, senin tu tu bau tu, ya si zilai me, tapi jom ni ya time ma, mana kima, piye atan cari me ledu gu, pandi ba di sah balu, yau time gu abe jenah, jom di ni nuker betul ye kau singaroh, mana pihon teh na, jeni sentan jen, mana pihon teh ma jeni sentan jen. Hasil kaum sini ada mewujud mana pihon ni mana dini sendana. Jangan dini nuker berdoa. Tapi awak tiada sanjung bi atau sanjung cepat. Baca ni mana pihon lu jenis lu suatu china sama. Mana pihon gua mana pihon yang mati ya yang sain orang mubeh ni mana pihon gua dini ni mana sabi lo. Jauh kanzara, tu tapi mana pihon ni dia gu di ni dia jauh dua lah. Tapi bahawa ye, dia gu jenaru senjen biru atas seni jenpi de. Taja, di lo atas seni buat, tapi bahawa long atas seni tangan jenai ma ni dia duga we di lo atas seni mubiu ne atas seni ne. Tadi u nale busurale, tapi bahawa gu long kebi atas seni ne sura piari pun piaja de. Atau mah, sihir itu juga be, dari kucing orang nale naik ni. Hallelujah, Hallelujah. Tadi aw, mana pihon ni mah cenderu, dini belu sentan jamal eh. Bawa ye anaga teh mah dini, tanya anaga kau tanya dini cuitua lah. Tanya apa tanya dini ya, dini mau do tanya dini ya, mana pihon ni bi, tanya dini ya debat kah pihon ni bi. Jangan aw cide kah mah, tama jangan aw mah sihir de, pukuli ka. Toto miam miam itu duri ka, mana pihon teh ma, jauh sentang gaya duri sih de. Uba ma, izaga, asat ya do kau jiu tu ya, izaga. Tenne aduema, asat ya kau jiu ya.
သူများအတွက်10နှစ်လောက်ရမယ်ဟာကိုအီဇတ်အတွက်တစ်နှစ်အတွင်းမှာအစားတရာရတယ်။အဲ့ဒီအစားတရာရဲ့ပမာဏသူများအတွက်အလုပ်လုပ်ဖို့10နှစ်ဖြစ်တယ်။ဒါပေမဲ့အီဇတ်အတွက်ဒီရလက်ကတစ်နှစ်အတွင်းဖြစ်တယ်။အသင်ဟာအီဇတ်ကိုကြည့်မယ်ဆိုသူများရဲ့10နှစ်ထဲမှာကျိုးအသက်ရှင်နေပြီ။သူများတွေကအဲ့ဒီရလက်ကိုရဖို့10နှစ်သွားအောင်မယ်။ तू ကအဲ့ဒီ10နှစ်ထဲကိုကျိုးရောက်နေပြီ။အဲ့တော့မနက်ဖြန်ထဲမှာယနေ့ရှင်တန်ခြင်းလို့ခေါ်တယ်။အတင်းဒီနေရာမှာကိုသဘောပေါက်သွားတဲ့အခါဒီဖွင့်ပြချက်ကတင့်ရဲ့ဖွင့်ပြချက်ဖြစ်လာပြီးတော့ဒီဖွင့်ပြချက်ကတင်သွားမဲ့ dimension ဖြစ်လာတဲ့အခါမှာတင်ဟာသူများရဲ့10နှစ်ထဲမှာဒီနေ့အသက်ရှင်ကြလိမ့်မယ်သူများရဲ့20အောင်မြင်မှုထဲမှာဒီနေ့အောင်မြင်မှုတွေနဲ့မတရပြလိမ့်မယ်ဒါကြောင့်သူများရဲ့မနှက်ဖြန်ထဲမှာတင်ရန်ဒီနေ့ရှင်သန်ပြလိမ့်မယ်ဒီဖွင့်ပြချက်ကိုသဘောပေါက်ဖို့လိုအပ်တယ် hallelujah hallelujah ယောဟန်ခန်းကြီး၄အခန်းငယ်35ကိုကျွန်တော်ဖတ်ပြခြင်းပါတယ်။ယခုမှစ၍လေးလလွန်ရင်စဘာကြီးရာကာလဖြစ်လိမ့်မည်ဟုသင်တို့ဆိုတတ်သည်မဟုတ်လော။ငါဆိုသည်ကစဘာရိတ်ခြင်းအလို့ငါလေပြင်းတို့သည်ယခုပင်ဝင်းဝင်းရှိသည်ကိုမျှော်ကြည့်ကြလော။ယေရှုခရစ်တော်ကမင်းတို့စဘာရိတ်ဖို့နောင်လေးလစောင့်ရအောင်မယ်လို့ပြောတယ်မလားတဲ့။အမယေရှုကယခုပင်ဒီရိတ်မဲ့စဘာတွေကဝင်းဝင်းရှိနေပြီတဲ့။ဘယ်ချိန်မှလဲယခုပင်အတူများရဲ့ tomorrow ကသူ့အတွက် today ဖြစ်နေတယ်။သူများရဲ့နောင်လေးလကယေရှုအတွက်ယခုဖြစ်နေတယ်။ယေရှုကလေးလကိုစောင့်စရာမလိုဘူးလား။ဒီရလက်တွေရဖို့အတွက်လေးလမစောင့်ရဘူးလား။မစောင့်ရဘူး။ဘာကြောင့်လဲဆိုတော့ဖျားသခင်ရဲ့နေနမိတ်မှာအချိန်မရှိဘူး။ဖျားသခင်ရဲ့နေနမိတ်မှာအချိန်မရှိတဲ့အတွက်သင်ကရိတ်ရမယ့်အချိန်ကိုစောင့်စရာမလိုဘူး။ရောက်ဖရားရဲ့နေနမိတ်ကထိုင်းရဲ့အပြင်မှာဖြစ်တဲ့အတွက်အောင်မြင်မှုကစောင့်စရာမလိုဘူးကြွယ်ဝခြင်းကစောင့်စရာမလိုဘူးလစာကစောင့်စရာမလိုဝင်ငွေကစောင့်စရာမလိုအရေးကြီးဒီဖရားနဲ့တော့ပုံရင်းနီးလာဖို့လို့ဒီဖရားရဲ့အလုပ်လုပ်ပုံတွေကိုအရင်အထက်ပုံနားလေလာဖို့လို့တချို့က1မိနစ်အတွင်းအကုန်နားလဲကျင်တယ်ဖရားသခင်ရဲ့ knowledge က glory to glory ဖြစ်တယ်ဘုံတော်တစ်ပါးမှထက်ဆင့်တစ်ပါးတို့ဘုံတော်တပါးမှထက်ဆင့်တပါးတို့အရင်တည်တဲ့ဘုံကဘုံကြီးရင်နဲ့ယခုတည်တဲ့ဘုံကတာ၍ဘုံကြီးလိမ့်မယ်တဲ့မောရှေလက်ထက်ကဘုရားသခင်ရဲ့ဘုံတော်ကဘုံကြီးရင်အခုလက်ရှိထင်ရှားနေတဲ့ဘုရားဘုံကပို့ပြီးတော့ဘုံကြီးလိမ့်မယ်တဲ့ဒါဆိုရင်ဘုံတော်ကပါလေဘုံတော်တမန်ကျမ်းစာပြောတယ်မြေကြီးကပင်လေရေနဲ့ပြည့်တယ်လို့တဲ့လူတွေကဘုရားသခင်ရဲ့ဘုန်းတော်ကိုတိကျွမ်းခြင်းပညာနဲ့ပြည့်စုံကြလိမ့်မယ်။အဲ့ဘုန်းတော်ကိုများများခံစားဖို့ကဘာလိုတာလဲ။ဘုန်းတော်နဲ့ဆိုင်တဲ့ knowledge လိုတယ်။အသိပညာလိုတယ်။အတည်းတရက်သေးနဲ့အကုန်နားလည်မှာမဟုတ်ဘူး။စာအုပ်အုပ်20လောက်ကိုရှင်တွဲပြီးတော့ study လုပ်လို့နားလည်သွားတာမဟုတ်ဘူး။များများမိတ္တာရဖွင့်ရင်များများဘုရားနဲ့အချိန်ယူရင်းနဲ့သူ့ရဲ့ဘုန်းတော်ကိုပိုနားလည်လာတာ။ knowledge နဲ့နားလည်လာတာ။သဘောပေါက်သွားတာ၊ပွင့်သွားတာလို့ခေါ်တယ်။အဲ့ဒါချက်ချင်းမပွင့်နိုင်ဒီလိုပဲတင့်ဘဝရဲ့လေးလကတင့်သဘောပေါက်လာတဲ့အခါမှာတခါလေတင့်ရဲ့လေးလကြာခြင်းက3လကြာခြင်းဖြစ်လာလိမ့်မယ်တင့်ပိုသဘောပေါက်တဲ့ကအဲ့3လကြာခြင်းက2လကြာခြင်းဖြစ်လာလိမ့်မယ်ဒီချက်ပိုပြီးတော့ဘုံတော်နဲ့နီးကပ်လာတဲ့ကပိုသဘောပေါက်တဲ့ကတင့်ရဲ့2လက1လပြောင်းသွားလိမ့်မယ်ဒီချက်ပိုပြီးတော့ဘုံတော်နဲ့တိကျွမ်းလာတဲ့ကတင့်ရဲ့1လက10ရက်ဖြစ်လာလိမ့်မယ်အဲ့တပေါ်ပြီးရင်းနီလာရင်းနီလိုက်ကသူများတွေလေးလသွားရမယ်ခကြီးကတင့်အတွက်တရက်ခကြီးဖြစ်လာလိမ့်မယ်အဲ့ရနေဒီထပ်ပို့ပြီးတော့တိကျွမ်းလာနီးလာတဲ့ကတင်ဘာသဘောပေါက်သွားဆိုသူများတွေရဲ့လေးလကငါ့ရဲ့အခုဖြစ်တယ်သူများရဲ့လေးလကယေရှုအတွက်ယခုဖြစ်တယ်ဒီတိုင်းပဲယေရှုကတန်ရှင်သောဝိညာဉ်တော်ကိုအတိုင်းအရှိမရှိရထားတယ်အဲ့ကြောင့်တန်ရှင်သောဝိညာဉ်တော်ဖရားရဲ့မျက်မှောက်ဘုံတော်နဲ့အရန်နီးကလွန်းတယ်သူများတွေရထားတဲ့ပမာဏထက်ပိုများတယ်သူများတွေတိကျွမ်းတဲ့ပမာဏထက်ပိုတိကျွမ်းတယ်ဖျားဘုံတော်ကိုတိကျွမ်းလာလေလေတန်ရှင်းသောဝိညာဉ်တော်နဲ့ပိုပြီးတော့ပြည့်ဝလာလေလေသင်ဘဝမှာအချိန်ကယော့နေသွားလေလေပဲသူများရဲ့လေးလာကယေရှုအတွက်ဒီနေ့ဖြစ်တယ်အသင်ကယေရှုလိုပဲသူများရဲ့လေးလာကချက်ချင်းတော့ဒီနေ့ဖြစ်သွားမှာမဟုတ်ဘူးသူများရဲ့ဆယ်နှစ်ကဒီနေ့တော့ချက်ချင်းဖြစ်သွားမှာမဟုတ်တင်ဖရားရဲ့ဘုံတော်ကိုတိကျွမ်းနဲ့ပညာတိုးလာလေလေအချိန်ကလျော့သွားလေလေဘုံတော်နဲ့ပတ်သက်တဲ့ knowledge က increase ဖြစ်သွားလေလေအချိန်ဆိုတဲ့ time က decrease ဖြစ်သွားလေလေ
ဘုံတော်ထဲမှာသင် increase ဖြစ်လာတဲ့ time က decrease ဖြစ်သွားလိမ့်မယ်။ဒါကြောင့်အချို့တွေကဆရာဂျောရှုအကြီးပြောတာ tomorrow က today ဖြစ်မယ်လို့ပြောပြမယ်ငါတို့က today မဖြစ်လာပါဘူးပိုတော့ဝေးသွားသလိုပဲ။သင်ကဘုံတော်နဲ့ဝေးတော့ time ကပဲပုံများလာတယ်။ဘုံတော်နဲ့ဝေးလေလေဘုံတော်က decrease ဖြစ်လေလေသင်ထဲမှာဖျားဘုံတော်နည်းသွားလေလေဘုံတော်တိကျွမ်းခြင်းနည်းလေလေဘုံတော်ထဲမှာနေတာနည်းလေလေ time တွေက increase ဖြစ်လာလေလေပိုဝေးတဲ့ဝေးလာအောင်မြင်မှုတွေကဝေးတဲ့ဝေးလာတယ်ဖျားသခင်ပေးတဲ့အိမ်မက်တွေယူပါယုံတွေ destiny တွေကဝေးတဲ့ဝေးသွားတယ်ဘာကြောင့်လဲ time တွေ increase ဖြစ်တာဖျားရဲ့ဘုံတော် decrease ဖြစ်သွားလို့ဘုံတော် increase တိုးလာရင်အချိန်ကလျော့ကျသွားမယ်ယေရှုကတော့လေးလကချက်ချင်းဖြစ်တယ်တရားချက်ချင်းနဲ့တော့စနိုင်မှာမဟုတ်ဘူးဘလောက်ဘုံတော်ကိုသင်တိကျွမ်းခြင်းတိကျွမ်းတယ်လေအဲ့အပေါ်မှာကွာသွားလိမ့်မယ် hallelujah hallelujah amen amen ဘုံတော်ကိုတိကျွမ်းတဲ့အပေါ်မှာ time ကများမလားနည်းမလားကွာသွားလိမ့်မယ်သင် 1 million level ကိုပျောက်ဆုံးဝိညာဉ်ပဲဖြစ်ဖြစ် 1 million ဒေါ်လာပဲဖြစ်ဖြစ်ဒီပမာဏသင်ရောက်လာဖို့အတွက်ဒါကသင်ဘဝရဲ့10နှစ်စာဝင်ငွေဖြစ်ရင်ဖြစ်မယ်ဒါကသင်တို့နှစ်90စာဝင်ငွေဖြစ်ရင်ဖြစ်မယ်ဒါပေမဲ့ဘုံတော်တဲ့ကိုရောက်တဲ့အခါနှစ်90ကလျော့လာလိမ့်မယ်ဟုတ်နှစ်90က today တန်းတော့မဖြစ်သွားဘူးတန်းဖြစ်ရင်လေတင့်ဘုရားသခင်ကဘာပေါအောင်သုံးနေပြီ။ဘာလို့ဆိုတင့်ဘုရားဘုံတော်နဲ့ပတ်သက်တိကျွမ်းတဲ့ပညာတကဘာလုံးထက်တာဝါလို့ချက်ချင်းနေဘာလို့မဖြစ်လာလဲ။တင့်သူ့ရဲ့ဘုံကိုတိကျွမ်းတဲ့ပညာကအခုမှစပြီးမွေးဖွားလာတာ။မစပြုစုရမယ်။စပြီးနားထောင်မယ်။များများကြားရမယ်။ဘာလို့ဆိုယုံကြည်ခြင်းကကြားနာခြင်းအဖြစ်ဖြစ်တယ်။ကြားနာခြင်းကလည်းဘုရားသခင်ရဲ့ဖွင့်ပြချက်ဗျာဒိတ်တော်နှုတ်ကပတ်တော်အားဖြင့်ဖြစ်တယ်။များများအဲ့ဖွင့်ပြချက်ကိုခဏခဏကြားများများကြားကဘုံတော်တွေမှာတင်ရ increase ဖြစ်လာ။ဘုံတော်ကလည်းတိုးလာတဲ့ကတင်ရ time တွေက decrease ဖြစ်။နောက်ဆိုတင်ရလဲကျွေးကြော်ရဲလာမယ်။ဝန်ခံရဲလာမယ်။ Hey ငါဒီလထဲမှာနောက်နှစ်30ဘဝထဲမှာရှင်းတမ်းပါ။ငါဒီ January လထဲမှာနောက်နှစ်90ဘဝထဲမှာရှင်းတမ်းပါ။ကျွန်တော်ကကြွေးကြော်တယ်2022ကကျွန်တော်ရဲ့နောင်လာမယ့်290မှာဖရာသခင်ပေးနိုင်တဲ့ငွေပမာဏတွေဒီ2022ကဖရာသခင်ကျွန်တော်ဒီနှစ်ထဲမှာပေးမယ်နှစ်ဖြစ်တယ်ဖရာနိုင်ငံတော်မှာ290လောက်နေမှာပါဝင်နိုင်မယ့်ပမာဏမျိုးတွေကို2022မှာဖရာကိုပေးနိုင်မယ့်ခုနှစ်ဖြစ်တယ်ဘာလို့လိုက်တာလဲ290ဆိုတဲ့ time ကိုကျွန်တော်က decrease လုပ်လိုက်တာဘုံတော်ကို increase လုပ်ပြီးတော့ဘုံတော်ကို increase လုပ်ချင်ရင်ဘုံတော်ရဲ့ဖရာဘုံတော်ဆိုတာဖရာမျက်မှောက်ဖရာသခင်ရှိတဲ့လေထုဖရာရဲ့မျက်မှောက်ကိုဘဝထဲမှာတိုးပွားလာအောင်လုပ်ပါဘဝရဲ့နေ့တိုင်းစဉ်းစားတာမျက်မှောက်တော်ဖြစ်ရလားနေ့တိုင်းစဉ်းစားတာယေရှုဖြစ်ရလားသင်စဉ်းစားတာတွေကသင်တိုးပွားလာတာစဉ်းစားဖို့ခက်နေတယ်ဆိုရင်ဘုံတော်က increase မဖြစ်ဘူးဒါကြောင့် time တွေပဲ increase ဖြစ်လာတာအခုတောင်နှုတ်ကပတ်တော့နားထောင်ရင်တချို့တေချာနားထောင်တာမဟုတ်ဘူး Facebook ကြည့်လိုက်ဟိုဟာကြည့်လိုက် live ကတော့ကြည့်ပါဒါပေမဲ့ဟာဆိုတယောက်နဲ့စားရေးဘုံတော်ဆိုတာသူတို့ဘဝမှာ connect လုပ်ဖို့တော်တော်ခက်ခဲနေသင်ဘဝအဲ့ထဲကနေထွက်လာစေချင်တယ်ဘုံတော် increase ဖြစ်ချင်ရင်ဘုံတော်အကြောင်းများများစဉ်းစားပါဘုံတော်နဲ့ဆိုင်တဲ့နှုတ်ကပတ်တော်များများစဉ်းကျင်ပါ Smith Wigglesworth ဝတ်ကပြောတယ်တန့်ရှင်းခြင်းအကြောင်းများများစဉ်းစားရင်လည်းတင်တန့်ရှင်းလာမယ်တဲ့တန့်ရှင်းလာတာကဆူတောင်းပေးတဲ့ဆရာရှိလို့တန့်ရှင်းသွားတာမဟုတ်ဘူးဆရာတယောက်ကဘလောက်ဆူတောင်းပေးပြီးတင်တနေ့တနေ့ထိုင်စဉ်းစားတာကညစ်ပတ်တာတွေပဲစဉ်းစားရင်ညစ်ညူးတာတွေပဲစဉ်းစားရင်မကောင်းတာတွေပဲစဉ်းစားရင်အဲ့ဒီညစ်ညူးတဲ့အတ္တဘဝမှာဆက်ဖြစ်သွားတာအဲကြောင့်ညစ်ညူးတဲ့အတ္တဆိုတာညစ်ညူးတာတွေစဉ်းစားတာကနေစတာညစ်ညူးတာတွေကိုစပြီးတွေးတာကနေစတာများများတွေးလာတဲ့အခါညစ်ပတ်တာတွေကိုများများတွေးခေါ်လာတယ်များများစဉ်းစားလာတဲ့အခါလူကညစ်ပတ်တဲ့အတ္တဖြစ်လာတယ်ညစ်ညူးတဲ့အတ္တဖြစ်လာတယ်မကောင်းတဲ့အရာတွေမတရားသောမိထုံတွေမတန့်ရှင်းခြင်းတွေဒါတွေကိုသဘောကျတယ်များများကြည့်တယ်များများစဉ်းစားတယ်များများလှုပ်ချင်တယ်ကြာတော့ဘာတွေပဲ increase ဖြစ်လာတယ်
ဘာတွေတိုးလာတာလဲညစ်ပတ်တာတွေဘဝမှာတိုးလာတာဘယ်ကနေစလဲတွေးတာနေစတယ်ဒီလိုပဲယေရှုအကြောင်းများများစဉ်းစားရင်ဘာတိုးလာမလဲဒီလားယေရှုနဲ့တူလာမှာငါတို့ကတူပြီးသားကျမ်းပိုက်ကြီးပဲလှိမ့်ပြီးကြွေးကြော်တယ်လူကကြတော့ယေရှုနဲ့တလွဲဖြစ်နေတယ်မှန်ကြည့်လဲမတူကွာကိုကြည့်လဲမတူဘေးရသူကြည့်ပေးလဲမတူတူလာဖို့ဘာလုပ်ရမလဲယေရှုအကြောင်းများများတွေးဖို့လိုတယ်ယေရှုနဲ့ယေရှုဘလို့အသက်ရှင်တယ်မာသဲမာကုလူကာယောဟန်ယေရှုဘလို့အသက်ရှင်တယ်ယေရှုအကြောင်းများများစဉ်းစားယေရှုနဲ့မျက်မှောက်တော်ထဲမှာအချိန်ယူယေရှုအကြောင်းများများတွေးရင်ယေရှုနဲ့တူလာမယ်တန့်ရှင်းခြင်းအကြောင်းများများတွေးရင်တန့်ရှင်းတဲ့အတ္တတာဖြစ်လာမယ်ဆူတောင်းပေးလို့ရသွားမှာမဟုတ်များများတွေးတာစားဒီတိုင်းပဲယေရှုအကြောင်းများများတွေးဖခင်မျက်မှောက်တော်ဖခင်ဘုန်းတော်အကြောင်းများများတွေးဘုန်းတော်နဲ့ဆိုင်တဲ့ revelation တွေများများဆင်ခြင်းကြာရင်တင့်နေမှာဘာတိုးပွားလာမလဲဖခင်ဘုန်းတော်တိုးပွားလာမယ်ဖခင်ရဲ့ဘုန်းတော်ကတိုးပွားလာရင်အချိန်တွေကရော့ကျသွားမယ်ဘာကြောင့်ဘုံတော်တိုးတာနဲ့အချိန်ရော့သွားတယ်။ဘုံတော်ဖရားရဲ့မျက်မှောက်တော်ဆိုတာ time မရှိတဲ့နေပဲဖြစ်တယ်။အစာဦး၌ပြားသခင်ဒီကောင်းငင်တဲ့မြေကြီးကိုဖန်ဆင်းတော်မူအဲ့ဒီအစာဦးမတိုင်ခင်ကဘာပဲရှိလဲဖရားရဲ့ဘုံပဲရှိတယ်။ Glory of God ။ဒါမဲ့စပြီးတော့ဖရားသခင်ကအစာဦး၌ကောင်းငင်တဲ့မြေကြီးကိုဖရားဖန်ဆင်းတယ်။အဲ့ဒီကနေစပြီးတော့နေရပေါ်လာတယ် drop ပေါ်လာတယ်အချိန်ဆိုတာပေါ်လာတယ်ဖခင်ရဲ့ဘုံတော်နဲ့နမိတ်ကအချိန်မရှိဘူးဒါကြောင့်သင်ဟာသင်ရင်တပြေရောက်မလဲဒီလားသင်သင်ရင်ဖခင်ဘုံတော်ရဲ့ရောက်သွားမှာသင်သေးပြီးရောက်တဲ့နေရာကဘုံတော်နဲ့နမိတ်အဲ့ဘုံတော်ရဲ့ရောက်ဝိုင်းသင်ရဲ့အတ္တတာကြာရှည်မဲ့ကာလကဘယ်လောက်လဲဆိုတော့ထာဝရဖြစ်တယ်နှစ်အပိုင်းအခြားမရှိတဲ့နေရာဖြစ်တယ်အဲ့ဒါဘုံတော်ထဲမှာဖြစ်တယ်ဖျားရဲ့ဘုံတော်နေပယ်ကိုသင်ရောက်တဲ့အခါအဲ့နေရာမှာ time ဆိုတာမရှိဘူးအချိန်ဆိုတာမရှိဘူး eternity ဖြစ်တယ် eternity ထဲကိုသင်ဝင်သွားတဲ့အခါမှာသင်ဘယ်တော့မှမသိတော့အဲ့ဒါထာဝရကာလအဲ့ကြောင့်အဲ့ဒီ eternity ဆိုတဲ့ဖျားရဲ့ eternity ဆိုတာကောင်းကင်နိုင်ငံရဲ့အချိန်အကန့်အသတ်အဆုံးမရှိတော့အချိန်အဲ့ဒီဘုံတော်တွေကိုသင်ဝင်လာတဲ့အခါမှာအဲ့ဘုံတော်ကသင်ဘဝထဲမှာမြန်မြန်နေရာယူလာတဲ့အခါသင်ဘဝမှာအချိန်တွေကကွဲပြောက်လာတယ်။အဲကြောင့်ဘာလို့ရမလဲ။သင်ဟာ tomorrow ထဲ tomorrow ကို today ထဲမှာရောက်ချင်ရင်ဂျားထဲမှာရောက်ဖို့ time လိုတယ်။24နာရီလိုတယ်။ဒါပေမဲ့သင်ကအဲ24နာရီကို short ချဖို့အတွက်ဘုံတော်ကအဲ24နာရီနေရာမှာအစားထိုးဖို့လိုတယ်။သင်က tomorrow ကို today ထဲကကြိုရောက်ချင်ရင်ဒါဘာလို့ဖို့လိုလဲ။ဘုံတော်အစားထိုးလာဖို့လိုတယ်။မျက်မှောက်တော်အစားထိုးလာဖို့လို့ညံများစင်အဲ့တစ်တစ်ချက်ကဘုံတော်တိုးပွားဖို့တစ်တစ်ချက်ညံများတွေးယေရှုနဲ့ညံများမိတ်တာဖွဲ့ intimacy ညံများအချိန်ယူမောရှေကိုကြည့်လိုက်မျက်မှောက်တော်ထဲမှာညံများအချိန်ယူတော့အသက်120အဖိုးကြီးကမျက်စိလည်းမမုံဘူးတဲ့ခွန်အားလည်းမလျော့ဘူးတဲ့တေလည်းမတေဘူးဘုရားသခင်တော်တေဖို့သူ့ကိုလာတတိပေးရတယ်အသက်120အထိဘုံတော်ထဲမှာနေလို့ဖြစ်တယ်ဘုံတော်ထဲမှာနေတဲ့အခါ time ရဲ့ချေလဲမှုတွေအုပ်ဆိုးမှုတွေကအဲ့ဒီအုပ်ဆိုးမှုအောက်ကနေလွတ်မြောက်တယ်။သင်က time ထဲမှာနေလို့အသက်ကြီးလာတာ။ time ထဲမှာအချိန်ထဲမှာနေလို့အိုလာတာ။အချိန်ထဲမှာနေလို့သင်အသက်တွေကတိုးလာတာ။ယောဂါတွေကတိုးလာတာ။မကျန်းမာမှုတွေကတိုးလာ။ time ရဲ့အပြင်ထွက်သွား။သင်ကယောဂါလည်းမရှိဘူး။အိုလည်းမအိုအသက်လည်းမကြီးတော့။ time ရဲ့အပြင်မှာHallelujah. Hallelujah. Orabaka shalabaka sata. Indalabaka shandalaba koraba sata labaya. Elia ne. Elia kaung ngin o shin lat tat twa. E naw ga kaung ngin o shin lat tat twa. Tin sait de ma twei chi me. E naw ga lon ga de ne paung 2000 jaw law ne paung 4000 law khre ga. 3000 jaw bo. Ha aidi win jin law khre ga. E naw ji ya tat twa ra ja pi so akhu law so o nei me lo tin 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 ma.ဟာမောရှိအေလီယာဆိုလေအိုနေလောက်ပြီထင်တယ်မဟုတ်ဘူးသူတို့ရောက်သွားတာ time မရှိတဲ့နေရာဖြစ်တယ်အချိန်ရဲ့ချေလည်မှုမရှိတဲ့နေရာ
တပကြီးသွားအောင်အိုလည်းမအိုလာအောင်ဒီအွယ်ပဲဖြစ်တယ်ဟာလေလုယာပူရောင်နုသွားအောင်မယ်ကြောက်တင်အားတင်ဘဝရဲ့မနှက်ဖြန်ထဲမှာအသက်ရှင်ဖို့အတွက်တင်ဘာလိုအပ်လဲဘုံတော်လိုအပ်တယ်အဲ့ဒီဘုံတော်ရဲ့တစ်တစ်ချက်ဒီအဲ့ဒီမျက်ပေါက်တော်ထဲမှာများများစိန်တာများများအချိန်ပေးနှစ်တစ်ချက်ကတော့ဘုံတော်နဲ့ဆိုင်တဲ့ဗျာဒိတ်ဖွင့်ပြချက် revelation ကိုထိုက်တဲ့တရားဟောချက်ဒီပဲရွေးပြီးနားမထောင်နဲ့ဖရာသခင်ဒီကာလမှာသူ့ဘုံတော်ကိုဘဝထဲမှာတိုးပွားလာစေမဲ့ဖွင့်ပြချက်ဒီဗျာဒိတ်နှုတ်ကပတ်တော်သတင်းစကားတွေကိုများများကြားဖို့လိုတယ်အဲ့ဟာမြများကြားလာတဲ့ကမျက်စိကပွင့်ထွက်သွားတယ်။ဘုံတော်နေပေကြီးကိုသဘောပေါပေါက်လာတယ်။ခုနကတော့မျက်မှောက်တော်အားဖြင့်သူဝင်လာတယ်။ဒုတိယကတော့ကျွန်တော်တို့ရဲ့ဉာဏ်မျက်စိကလင်းသွားတာနားလည်သွားတာသဘောပေါပေါက်လာတာ။အဲကြောင့်ပေါ်လူကဆူတောင်းပေးတဲ့အေးဖတ်အသင်းသားတွေကိုယုံကြည်သောငါတို့၌ပြတော်မူသောအလွန်ကြီးလှစွာသောတကူတော်ကအဘယ်မျှလောက်ကြီးတော်မူသည်ကို၎င်းသင်တို့သည်သိစေခြင်းကသင်တို့ရဲ့ဉာဏ်မျက်စိကိုလင်းစေပါမည်ကြောင့်ငါဆုတောင်းပတနာပြုတယ်။တကူတော်ကမရှိတာမဟုတ်ဘူး။ဉာဏ်မျက်စိကပိတ်နေတာ။အဲ့တိုင်းပဲဘုံတော်က increase မဖြစ်လာမှမဟုတ်ဉာဏ်မျက်စိကအဲ့ဒီဘုံတော်ကို limit လုပ်ထားတာ။ဉာဏ်မျက်စိလင်းလာတာနဲ့ဘုံတော်ကတက်လာပြီ။တက်လာတာနဲ့ time တွေကပျောက်သွားမယ်။အာမင်။Hallelujah. Hallelujah. သင်ဘဝဟာ time ရဲ့အပြင်မှာရှင်သန်တော်သူဖြစ်ပါစေ။ဘုံတော်နေပေထဲမှာရှင်သန်တော်သူဖြစ်ပါစေလို့ယေရှုနာမ၌ကောင်းချီးပေးတယ်။ Horabaka Shikalaba Santalabaya. Reke Telebo Shandalabaya. ယောဟန်အခန်းကြီး6အခန်းငယ်16မှာကြည့်ကြည့်ပါ။ညအချိန်ရောက်တော့ခါတပည့်တော်တို့အိုင်တို့သွား၍လေထဲသို့ဝင်ပြီးလင်ကပေဒါနောင်မျိုးတို့ရောက်အံ့တော့ကအိုင်ကိုကူးကြ၏။ထိုအခါမှောင်မိုက်ဖြစ်၍ယေရှုသည်သူတို့ရှိရာသို့မရောက်သေးယေရှုမရောက်သေး time ယေရှုကတခြားမသေးတဲ့မှာဖတ်မယ်ဆိုယေရှုကအဲ့ချိန်ဆူတောင်းနေတာတပည့်တွေကကပေရာနောင်သွားဖို့အတွက်ကူးသွားကြပြီအဲ့ဒီကနေလေပြင်းမုန်တိုင်းလာ၍လိုင်းတဘိုးထလေ၏ခရီးတတိုင်းခွဲနှစ်တိုင်းလောက်တက်ခတ်၍ရောက်တော့အခါသူတို့ကဘာဖြစ်နေပြီလဲဆိုလို့ရှိရင်30ဖာလုံလောက်သူတို့ရောက်နေပြီတော့အဲ့ခါမှာယေရှုကအိုင်ပေါ်မှာဆက်တော်ဖြန်း၍လေနီးတို့ချင်းတော်မူဟာလေကိုနီးလာအောင်ယေရှုကဘာနဲ့လာရလဲတပည့်တွေကဝေးရောက်ရောက်နေပြီဂျားထဲမှာဘာရှိလဲ distance ရှိတယ်အကွာအဝေးရှိတယ်အဲ့အကွာအဝေးရှိကိုယေရှုရောက်ဖို့အတွက်ဘာလို့လဲ time လို့တယ်ဘယ်နှမိနစ်နေရောက်မှာလဲ time လို့တယ်ဘေပေါ်မူတည်ပြီး time နေကြွားသွားမလဲယေရှုသုံးတဲ့လေပေါ်မူတည်ပြီးကြွားသွားမယ်ယေရှုက speed boat သုံးမှာလားရိုးရိုးဘုတ်နဲ့သွားမှာလားဒါပေမဲ့ယေရှုက holy ghost ဘုတ်နဲ့သွားတာတန်ရှင်သောဝိညာဉ်တော်လှည့်နေသွားတာဝိညာဉ်တော်ယေရှုကိုခြိသွားတယ်တည်သွားတယ်ဝိညာဉ်တော်ကတည်ရင်တော့ speed boat တောင်မှရိုးရိုးလှည့်ထက်မြန်စီတယ်ဆိုရင်တန်ရှင်သောဝိညာဉ်တော်နေပေကြောင့်အချိန်မရှိဘူးယေရှုကသွားစရာမလိုအဲ့အနီးနားမှာပေါ်လာတယ်ယေရှုရဲ့ထွက်ခွာခြင်းနဲ့ထွက်ခွာခြင်းနဲ့ယေရှုရဲ့စိုက်ရောက်ခြင်းကတစ်ချိန်တည်းဖြစ်တယ်ယေရှုကဆူတောင်းစည်းဝေးရနေပြီးတော့ထလာတာနဲ့တပည့်တော်ကြီးရှိသူ तू သွားခြင်းတဲ့နေရာမှာ तू သွားပေါ်တာအဲ့ဒီနေနမိတ်ကဘုံတော်နေနမိတ်ဖြစ်ပါတယ်တင်သွားခြင်းတဲ့နေရာကိုအချိန်ရဲ့ကန့်သတ်မှုကိုကျော်လွန်ပြီးတင်ရောက်လို့ရတယ်တင်ဘယ်နေရာကိုသွားခြင်းလဲဘယ်နေရာမှာတင်ထင်ရှားခြင်းဘယ်နေရာမှာပေါ်လာခြင်းလဲသွားလို့သောနေရာကိုရုတ်တရက်ရောက်သွားနိုင်တဲ့နေပယ်ဖြစ်ပါတယ်ဒီ2020မှာဖရာသခင်ရဲ့ဘုံတော်ဗျာဒိတ်ဖွင့်ပြချက်ကိုနားလည်ရမယ့်အရာသွားလို့သောနေရာမှာကိုတွေးနေတော့အဲ့နေရာကသွားခြင်းနဲ့အဲ့သွားခြင်းတဲ့နေရာကိုရုတ်တရက်ရောက်နိုင်တဲ့ကောင်းကြီးမင်္ဂလာဘိတ်သိမ့်ခြင်းတင့်ဖို့ဖရာသခင်ပေးပါစေတင့်ဝဲခြင်းနဲ့ကားတင့်ဝဲခြင်းနဲ့အိမ်တင့်ဝဲခြင်းနဲ့မြေတင့်လှုပ်ဆောင်ခြင်းနဲ့စီးပွားရေးကုမ္ပဏီလိုအပ်နေတဲ့ငွေပမာဏကိုရုတ်တရက်အဲ့နေရာမှာရောက်သွားတဲ့ဘဝမျိုးအဲ့ဒါ tomorrow ရဲ့မှာ today အသက်ရှင်ခြင်းဖြစ်တယ် hallelujah sorry today ထဲမှာ amen tomorrow life ကိုအသက်ရှင်ခြင်းဖြစ်တယ် amen နောက်နှစ်30မှာသွားခြင်းတဲ့ဘဝယနေ့အသက်ရှင်နိုင်ခြင်းဖြစ်တယ်သင်တို့ဒီနေ့မှာဘုရားသခင်ကအချိန်ထဲမှာခီးသွားစေမယ်သင်သွားခြင်းတဲ့ time ကိုသင်ဒီနေ့ရောက်ရမယ်သင်သွားခြင်းတဲ့ time နဲ့ကိုသင်ဒီနေ့ရောက်သွားမယ်ယေရှုကတော့အဝေးကြီးရောက်သွားတဲ့တပည့်တွေရှိမှာအဲ့ဒီနေရာမှာသူသွားပေါ်တယ်။
time ga yeshu ko limit lou lo myar au akhan nge 20 ma ko ro a le nga bin phit di ma chaw lan ja ni hu main naw mu lin hle de do ko ro ko wan myaw swa khan yu ja yi yeshu ko hle de ko la khai ne ange 22 ma hle di le yauk lo do ayat do takhna chin twin sait li yeshu le hle de ko ta chak kle nin lai da ne hle ga pin le a le ma ma hoh do u ai a le ma ma hoh do hle ga tru twa me လေစိတ်ကိုယ်တော်ရောက်သွားပြီအဲ့ဒီကန်းဆက်ကိုယ်တော်တို့ရောက်သွားတယ်ယေရှုကလေပေါ်တက်တုံးရှိသေးတယ်လေရရုတ်တရက်ဟိုဘက်ကိုရောက်သွားတယ်ရုတ်တရက်ပဲတခဏချင်းတွင် immediately တခဏချင်းတွင်ဖြူဟိုဘက်ကိုရောက်သွားတယ်ဒီနေ့ကျွန်တော်သင်ပေးခြင်းတဲ့ဘဝအဲ့ဒီဘဝဖြစ်ပါတယ်တခဏချင်းတွင်ရောက်သွားတဲ့ဘဝမျိုးတခဏချင်းတွင်သင်ရဲ့ tomorrow ကိုသင်ဟာ24နာရီဆိုတဲ့အချိန်ထဲမှာမသွားတော့ဘူးဖြူဟာငါဘေးရောက်နေလဲမနှက်ဖြန်နေကြူရောက်နေတာအဲ့ဘဝမျိုးဘုရားရှင်အသင်းအောင်ပေးခြင်းနဲ့အဲ့ဘဝထဲမှာအသက်ရှင်ဖို့အတွက်လိုနေတာတော့ဘုရားသခင်ရဲ့မျက်မှောက်ဘုံတော်နေပေထဲမှာအသက်ရှင်ခြင်းဘုရားရဲ့မျက်မှောက်တော်ထဲမှာအသက်ရှင်ခြင်းဘုရားရဲ့ဘုံတော်ဗျာဒိတ်ဖွင့်ပြချက်တည်နဲ့အသက်ရှင်ခြင်းအခုကြည့်ကြည့်သင်အခုရသွားတာသင်ထဲမှာဘုံတော်တိုးလာတာမဟုတ်ဘူးဘုံတော်ဖွင့်ပြချက်တိုးလာတာယုတ်တည်းအခုတင်နားထောင်နေနေဘာတိုးလာလဲဘုံတော်နဲ့ဆိုင်နေဗျာဒိတ်တိုးလာအဲ့ဗျာဒိတ်ကတင်းကိုအဲ့ဒီ level ကိုခေါ်ဆောင်သွားလိမ့်မယ်အဲ့ဒီဗျာဒိတ်ကအဲ့ဒီ dimension နဲ့ကိုခေါ်ဆောင်သွားလိမ့်မယ်အခုယုတ်တည်းတင်ဘာဖြစ်သွားဖွင့်သွားတာဟာအေးဟာဆိုတဲ့ဟာတင်းကိုအဲ့နေရာရောက်စေလိမ့်မယ်အာမင်အာမင် hallelujah hallelujah rabaka satala ba shiki ti ti li krong dala ba santala ba ya ကျွန်တော်နဲ့တူကဘာဦးကျန်းအခန်းကြီးရှစ်အခန်းငယ်22ကိုဖတ်ပြီးပါကပ္ပဦးကျန်းရှစ်အခန်းငယ်22မှာမြေကြီးမကုန်မီတိုင်အောင်မျိုးစေ့ကျဲရသောကာလအတိအနှံကိုရိတ်သိမ်းသောကာလချမ်းသောကာလပူသောကာလနှွေကာလစောင်းကာလမပြတ်ရဟုအမိန့်တော်ရှိ၏မျိုးစီကျဲတဲ့ကာလရှိတယ်အတိနဲ့ရိုက်တဲ့ကာလရှိတယ်အေးတဲ့ကာလရှိတယ်ပူတဲ့ကာလရှိတယ်နှွေကာလအဲ့တော့ပူတဲ့ဘေးပုံမှန်မှုတီးပူလဲ time သူ့ရဲ့ကာလတွေရှိသူ့ရဲ့ season ရှိတယ်မျိုးစီကျဲတဲ့အချိန်ရှိတယ်ရိတ်သိမ်းတဲ့မျိုးစီကျဲတဲ့အချိန်ရိတ်သိမ်းတဲ့အချိန်မဟုတ်မျိုးစီကျဲတဲ့အချိန်ကမျိုးစီကျဲတဲ့အချိန်ရိတ်သိမ်းတဲ့အချိန်ကရိတ်သိမ်းတဲ့အချိန်သူ့ရဲ့ time ရှိတယ်မင်းမုတ်ဆိုးမှကြတော့ထူးဆန်းတယ်เอลียาကိုမျိုးစေ့ကျဲတာမျိုးစေ့ကျဲတဲ့ time နဲ့ရိတ်သိမ်းတဲ့ time ကတစ်ချိန်နဲ့ဖြစ်တယ်။ hallelujah ထူးဆန်းတယ်။ကျွန်တော်ပြောတဲ့နေပဲကမြေကြီးနေပဲမဟုတ်ဘူးဘုံတော်နေပဲ။မျိုးစေ့တောင်မှမြေကြီးမှာစိုက်တာနဲ့ဘုံတော်ထဲမှာစိုက်တာမတူဘူး။ကျွန်တော်ဘုရားမှာမြေကြီးမှာ invest လုပ်เสียရတယ်ခဏခဏကြုံရဘူးတယ်တွေ့ရဘူးတယ်။မြေကြီးမှာကျွန်တော် invest မလုပ်ဘူးဘုံတော်ထဲမှာ invest လုပ်တယ်ဖျားဘုံရှိတဲ့ပုံကိုယ်တွေကိုမျိုးစီကျဲတယ် hallelujah hallelujah ဘုံတော်နေပေမှာကျဲခြင်းကထူးဆန်းတယ်ဒီနေ့မှလေဗျာဒိတ်ဖွင့်ပြချက်လေးရဖို့လိုတယ်ဘုံတော်နေပေ၌မျိုးစီကျဲခြင်းမြေကြီးမှာမျိုးစီစိုက်မလားဟောဆိုတော့မြေကြီးဒါမြေကြီးနေနေမိတ်မိတ်ကောင်းကင်နဲ့နမိတ်ကဘုံတော်အဲ့ကောင်းကင်ကိုတင်သွားမျိုးစေ့ကျဲဘူးကဒုံးပြန်နဲ့တက်လို့လည်းမရအောင်ကောင်းကင်ကိုမြေကြီးမှာတည်ဆောင်နေတဲ့ပုံကိုယ်ရှိတယ်ဖျားလူတွေရှိတယ်မျက်မှောက်တော်နဲ့ဘုံတော်ကသူတို့ဘုရားမှာတိတ်များလုံးနဲ့တန်ရှင်းသောဝိညာဉ်တော်ရဲ့ဘုံတော်ဝိတ်ကတိတ်များလုံးနဲ့ဖျားသခင်ရဲ့လူတွေရှိတယ်ကျွန်တော်မျိုးစေ့ကျဲခြင်းနဲ့နေနမိတ်တွေအများကြီးကိုနားလည်ပြီးပါပြီဒါကိုကျွန်တော်အထူးရှင်းပြကြရမလို့ဆင်းရဲသားတွေကိုပေးကမ်းခြင်းရှင်းပြကြရမလို့ဆယ်ဖို့တဖို့ပေးကမ်းခြင်းဟိုကျွန်တော်တို့ဒီနေ့ဟိုအလူငွေပေးခြင်းမျိုးစေ့ကျဲခြင်းဒါတွေကျွန်တော်နားလည်ပြီးသားပါမေဘုံတော်ထဲမှာမျိုးစေ့စိုက်ခြင်းလဲကျွန်တော်သိဖို့လိုတယ်အဲ့ဒါကြတော့ तू ကပြန်ရိုက်တဲ့အချိန်က time ရှိဘာဖြစ်လို့လဲဘုံတော်နေနမိတ်က time မရှိမြေကြီးမှာစိုက်ရင်စိုက်တဲ့ကာလရှိတယ်ရိုက်တဲ့ကာလရှိတယ်သူ့ရဲ့invest လုပ်တဲ့ဟာတွေတိုးသွားတဲ့နေရာတွေရှိတယ်
damai bung do lema. Cenoa buat mah, ye jima invest lupa kau ni dia mian itu gaya ule. Rari u cenoa bung do le tua sai lai de. Bung do lema tua te lai de ka. Hua sawa, bung do ka mian ne, bung do mian ne. Tapi buat mah, bung do te mah, sai piu tete atau le, natau ne nasi ne mah licin ya me, ti sawa me, practice bung do ne be. Hallelujah, Hallelujah. Elia ga piaye kongin bono go to carry lo dare to te sa ne. E te go mo so ma ga tu ye nao so sa me sa. Nene te da mo bono akong. Bono su ra ro ta taong lao si vi ta se lao te da bono re go che te ne miu zi mo. Elia te o mo so ma te lai da. Tu bo ay nao so nya sao. Kongsian lagi dah. Bono ni mah musi yau dua lah. Musu mah ya buat mah. Eh mah sah sah mah biasa. Peniya sah mah biasa itu. Eh jere niya sah mah biasa. Tengen departure ni arrival time kat tepi ini tepi lah me. Tengen ni arrival lah me. Tengen sibuk le cina jadi ini cina terjadi ini pelah me. Kalau jangan buat mah. Jadi ini cina suami sih. Aku sibuk le cina aku jadi le cina. Tengen jangan jadi ini ame suami sih. Cina yang nebe mahu lah. Cina yang yang tengah mesu, Cina aku dah lah. Aku sayang aku dah lah. Cina buat aku dega cuy wajin ni mah shaulan lah. Aku say de, aku cuy wajin nebe piang dua bi, piang dua bi. Tapi yang cang cuy wala mesu piang bi dua bi. Hallelujah. Cina alukan ni sen, ni level de, ni dimension ni mah ni lain ni bukit de, ni lifestyle ni bukit de. Rakabashi kalabaya, Ricky Santa labakota labahidia lamahasaya, Lekabashanda labaya. Elisha sura prophet ko, shunem yudua bono re ma sai piu lai de, saatau ko enyo sai piu lai da. Elisha sura prophet ko saatau pte makau, enma sai piu lai da. Di yudum iye enya teja jaro, time di muere kala, senye re kala, sa kongbare kala ma, enai songshong we me tu en songshong. Tu ingat ni cutam ya, tu ye mega ni cutam ya, mega piannya ramu, mega cutam ya, josi buat mega agung piannya pian biri. Jio, bono nebe ma, saya cinga, tuhan nebe itu kubjade. Curi ya, dilihat wajah ku nama leu. Di ni tempoh ha, Yesus lupa, yang nebe yang tengah cingpjade. Di time kan aye harvest time jade. Di kala di season kan aye Jadinya season pade, air kalari itu tua tua tu pade pasai, air kalau gua pula, tentu ni nak kepada aku lo, pun biasa aku adi belu pulu le. Kalau kau macam noa, cuci jawabnya, hinkan biasa cua, siapa Joshua iye confident ni, siapa muri ya, cuci jawabnya lari lu tena, confident ni ka, chance aku letui adi belu lai dah, area ni besar gaji dia biaya dah. Jendua tu dua api itu tu di le, apa yang lezro? Press down, shaking together, good measure, running over, tayliat, naliat, lawliat, shaliat, tu dua baru wa, pejali me. Cui jor jendu kune be, tayliat, lawliat, running over, yau la mampu. Ay running over, baca ka oye bodoh, siya. Yesus apa beri gift, beri. Tena cenon ya, nunggu betul le dek. Adi beli lupa lupa. Jom tanya sen ni sa. Sen liat, good measure. Pemana dia? Cau siapa kau lau dek pemana dia di piar kini? Bila buat wah. Ni song ni mio song ni piar bila? Cau siapa kau lau om bila? Adi nebel piang sui buka. Cenon lu yang ni. Kalau biu ceno lu, saya biu tu lene nyai saya mari. Yang ni saya, yang ni jaya le. Amin. Cintain jaya mamu, yang ni jaya le. Hallelujah. Ceno puno le ma, piin piin ceno na pu pu na le tu ada. Puno naai ram sah mala. Tua bawa la, ini ama naai mami jila. Amin. Hallelujah. Hallelujah. Puno le ma tua saya deka. Time ni kan decrease betul.
တချို့ကတည်းကချက်ချင်းချက်ချင်းရိပ်ရတယ်။တချို့ကတည်းက time နေညော့သွားတယ်။ hallelujah သင်ရဲ့ဘဝမှာ time နေက limit လောက်ထားရင်သင်ဒီနေ့အဲ့ time နေကိုဖြုတ်ချပစ်ပါ။ဖြုတ်ချပစ်ပါ။မျိုးစိကျဲချင်းဖြစ်ဖြုတ်ချပစ်ပါ။ time နေကို short ပစ်ပါ။ shut down ချင်းဖြစ် short ပစ်ပါ။မျက်မှောက်တော်ထဲမှာမြန်းများနေချင်းဖြစ် short ပစ်ပါ။လေခါပါနှုတ်ကပတ်တော်နားတော်ရင်းနဲ့ယုံကြည်ခြင်းအဖြစ်ရှောက်လန်းခြင်းဖြစ်ရှော့ဖြစ်ပါဗျာရှင်သင်အသက်တာမှာ time တွေရော့ကျသွားပြီသင်ဟာ tomorrow ရောက်ဖို့24 hour စောင့်စရာမလိုသင် tomorrow တွေကိုကြိုးသွားလိမ့်မယ်ဗျာခင်သင်ကိုဖွင့်ပြပါစေဗျာရှင်သင်ကိုကောင်းချီးပေးပါစေကျွန်တော်ခဏလောက်အားလုံးအတွက်ဆူတောင်းပေးခြင်းနဲ့ tomorrow တွေမှာရောက်ပြို့ရောက်ဖို့အတွက် 24 hour စောင့်စရာမလိုပဲ today တွေမှာ tomorrow ကို today တွေမှာရှင်သန်နိုင်ဖို့ဖျားရှင်သင်ကိုဒီနေ့မှာကောင်းချီးပေးဖို့ဗိတ်သိက်ပေးဖို့အတွက်ဆုတောင်းပေးခြင်းနဲ့ hallelujah rabaka satala ba hitala maka shata ဖျားရှင်ကိုတော့ဒီမှာပါဝင်နားထောင်နေတဲ့တယောက်ချင်းစီတိုင်းကိုသခင်ယေရှုရဲ့နာမတော်၌ကောင်းချီးပေးပါれတန်ရှင်းသောဝိညာဉ်တော်ဖျားရဲ့ဗိတ်သိက်ခြင်းဟာသူတို့ရဲ့အပေါ်မှာတက်ရောက်တော်မူပါကိုတော့သူတို့ရဲ့ဘဝဟာအချိန်ရဲ့အကန့်အသတ်ထဲမှာရှင်သန်တော်သူများမဖြစ်ဘဲနဲ့ဖျားရှင်အချိန်ရဲ့အပြင်မှာရှင်သန်နိုင်ဖို့သူတို့ရဲ့ဘဝမှာ time တွေက decrease ဖြစ်လာဖို့ယော့လာဖို့အတွက်ကိုယ်တော်ဗျာရိတ်ဖွင့်ပြချက်တွေနဲ့အသက်ရှင်တတ်ဖို့အထူးပဲသင်ပေးပါကိုတော်ဖွင့်ပြတဲ့အတိုင်းယုံကြည်ခြင်းနဲ့ရှောက်လန်းတတ်ဖို့သင်ပေးပါဖာဖျားရှင်ယေရှုနာမနဲ့ကောင်းချီးပေးတယ်ယေရှုနာမနဲ့တို့ရဲ့အချိန်တွေဟာမကြန့်ကြာတော့ဘဲနဲ့လင်မြန်မှုတွေကိုတို့ဘုရားရောက်လာဖို့ယေရှုနာမနဲ့ကောင်းချီးပေးပါတယ်သခင်ယေရှုနာမနဲ့ကောင်းချီးပေးတဲ့ငွေကြေးဆိုင်ရာမှာရိတ်သိမ်းမှုတွေဟာ time နဲ့မှနေတာမဟုတ်ဘဲနဲ့ကိုတော်ရိတ်သိမ်းမှုတွေဟာရိတ်သိမ်းမဲ့အချိန်တန်တဲ့နေ့ဒီစောင့်ကြမလို့ပဲအဲ့ဒီတန်တဲ့နေ့ကယနေ့ဖြစ်လာစီပါယခုကာလဖြစ်လာစီပါယေရှုဘုရားနာမနဲ့ကောင်းချီးပေးတယ်ငွေကြေးစီစဉ်မှု time ကိုကိုတော့ decrease လုပ်ပေးပါအဲ့ time က manifest ဖြစ်လာစီပါအဲ့ time ကယနေ့ကာလမှာ manifest ဖြစ်စီပါဒီကာလဖြစ်တယ်ဒီ season ဖြစ်တယ်ယေရှုနာမနဲ့ကောင်းချီးပေးရင်တန်ရှင်သောဝိညာဉ်တော်ရဲ့ဗိတ်သိမ်းနဲ့သူတို့ပေါ်မှာကောင်းချီးပေးရင်သခင်ယေရှုခရစ်၏နာမနဲ့ဆုတောင်းဆက်ကပ်လျက်အံ့နံပါတယ်ဖာဖျားရှင်အာမင်အာမင်အရောက်တိုင်းတက်တာပေါ့ဖျားရှင်အထူးပဲကောင်းချီးပေးပါစေ